မင်္ဂလာပါသူစာရေးတင်ချန်နေရနေပြန်လဲကြိုဆိုလိုက်ပါတယ်စိုင်းဆရာမရှင်မရေးသားထားသောတတရဲ့ဂီတအပိုင်းလေးကိုဆက်လက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်အခန်း15 A နေ့တောင်ပြောနေတော့စိုက်ဆိုင်မြတ်မြတ်ရောက်လာတော့တခါလေးပြောလိုက်တော့မယ်လာစမ်းငါရှိမှထိုင်ရှင်မောင်းအင်ကြီးဘဘွားကြီးကထမင်းတစ်ပတ်ဆွဲဝတ်လိုက်တာနဲ့ရှင်ဘုံကဘေးဘုံဖြစ်သွားလောက်တည်းအထိပုံပန်းမကြပွားရောက်နေတယ်။သူမသည်တောကြစပင်ကိုအမြင့်မှတင်ပြီးတေချာပတ်ရှုထုံထားရသဖြင့်နှစ်ဖူးပြောင်ပြောင်လေတန်ရှင်းကအဖွားကိုပေါ့ဆပုံလေးလဲပေါ်နေပြန်ပြီ။တနခါထူထူလင်းရမယ့်အမိန်ကြောင့်ဘကွက်ကြီးကိုမေးရိုးထိဆွဲချမျက်လုံးအောက်ဆက်ထိပြန်ကားထားခဲ့တယ်။ထို့ကြောင့်သူမကိုအခုနေသူမနှောပါဆိုရင်တော့ယုံကြမိမထင်မှတ်ထားငါတူမကိုအိမ်ပေါ်ကမောင်းချပြတဲ့ကနစ်ကောင်မကိုအိမ်မှာကျွန်လို့ထားပြမယ်မျက်စိရှိရောက်လာသည့်သူ့ပုံစံကိုခြေစုံကောင်းဆုံးတီကဒေါ်ထားကြီးစိတ်ထဲကနေအပြတ်အသက်ချင်းဝါသည်ဦးမျိုးဝေကွက်ခနဲ့မျက်နှာပြက်လျက်အခုမှတတိယရဲငါမင်းကိုပြစရာရှိသေးတယ်မနေ့ကလေးကရောက်နေတာအဲ့ဒီပါဆယ်တော့ကနေရကထရက်လိုက်ပြီးတော့ပြောတော့ဒေါ်ထားကြီးလည်းရောင်နာနာဖြစ်ကဘာလဲရှင့်ထုတ်ကကောက်ခါငင်ကလာပါဆိုကွာသူကကျန်းပြင်ထမ်းမှာတုံ့ုံလေးထိုင်လျက်ကျန်းအေးအေးဦးမျိုးဝေကဇနီးတဲ့လက်ကိုဆွဲခေါ်ထုတ်လာခဲ့ရင်အိမ်နောက်ဖေးဘက်ထိတော်တော်ဝေးဝေးရောက်မှခြေဆောင်ရက်တယ်ပြီးမှဒေါ်ထားကြီးနဲ့မျက်နှာချင်းဆိုင်ရက်ခါမင်းဘယ်လိုတက်တီတွေနဲ့လဲထားရဲ့အခုကောင်မလေးကိုဘာပြောမှလဲညာကမင်းငါရှိမှကျိန်းဝါနေတာတွေလားကောင်မလေးကစကားမပြောနိုင်လို့ဂယုံမဆိုင်ဘူးဆိုရင်တော့သူ့ကိုအကာအကွယ်ပေးထားတယ်ဆိုတာမင်းမမေ့သင့်ဘူးနော်ကိုမျိုးဝေရှင်ဘဲအချိန်ကြမှငါမိမလောက်တာမှန်ပါလားလို့ညင်တက်မှလဲဒေါ်ထားကြီးကလည်းနည်းနည်းလေးမှအပြောမခံပဲသူဘာလို့ဒီလိုဖြစ်ထားလဲသိလားမင်းတို့ငါတို့လိုလူတွေကိုဂယုံမဆိုင်တတ်လို့ပေါ့မဆိုင်နဲ့လေငါကတော့ဒီနေ့ပြဿနာထတယ်ဒီနေ့သွားမယ်ငါသွားရပြီဆိုရင်လေသူ့လည်းကောင်းကောင်းကြံခဲ့မယ်လို့မထင်နဲ့အေးငါအခုတည်သွားပြီအခုလေတည်းမှာတည်လိုက်တာမင်းကစေးမမီလောက်အောင်လောဘအစိတ်တက်နေတယ်မင်းမဟုတ်တယ်တက်နေတယ်နင့်တခင်ကိုတရင်ပြေးပေးလိုက်ပါလားနင်ကတစ္ဆာရှိကြုံယုံကြီးလေဟိုကကုမ္ပဏီတစ်ခုလုံးထိုးအပ်ထားတာတော့တထေးလုံးမနေတက်တဲ့လူစားတရင်နဲ့ရတာနဲ့ကိုက်ချင်ဖြတ်ချင်နေတဲ့ခွေးလိုဘလို့ဖန်ဆင်းမွေးမြူထားတာခွေးကခွေးစာတွေပြတာနင့်လိုလောဘနေတဲ့ကောင်ဘယ်တော့မှလူဖြစ်မှာမဟုတ်ဘူးမိသားနင်ငါ့ကိုစော်ကားတာတော်တော်လွန်နေပြီနော်အဲ့ဒီတော့ဘာလို့ချင်လို့လဲစမ်းကြည့်စမ်းပါဒီမှာယောက်ျားကိုတတော်နဲ့တိုက်ပြီးစိန်ခေါ်သေးတဲ့အပြင်ဒေါ်ထားကြီးကစိန်လက်ခောက်ကြီးနှစ်ဖက်ဝင်းဝင်းလက်လက်ဖြစ်သွားသည့်အထိလက်နှစ်ဖက်ကအင်ကြီးစားတွေစွန့်တင်မြောက်ချရင်လူတိုင်းဖိတ်ဖိတ်တုံနေတဲ့မင်းမျက်စိဆိုတဲ့သူကိုငါဘလို့ပညာပေးမလဲဆိုတာငါစောင့်ကြည့်နေလဲမင်းဘလို့ပညာပေးမလဲဆိုတာအခန်းကရောက်လိုက်မှာမဟုတ်ဘူးဘာလို့လဲဆိုတော့မကြခင်မင်းတက်ခွရောက်တော့မှာမင်းကလေးဖြစ်တဲ့နေရီကိုတော့မင်းမျက်စိဘလို့ရှင်းထုတ်လိုက်တယ်လဲဒါကိုတူဖြစ်သူကိုဒီရောက်လာအောင်ခေါ်လိုက်သေးတယ်ဘလို့တော့အတွေးတိမ်နဲ့မင်းမလဲအန်တီထားရေအန်တီထားပေါင်းမိရှေပေါ်ပွားအပေါ်ပိုင်းကိုပလာနဲ့ထွက်လာသည့်ကျူအောင်ကဦးမျိုးဝေကိုမြင်တော့နှာခေါင်းလျှော့ပွားပွားနဲ့ကြီးမကြီးပြားကဦးမျိုးအန်တီထားပေရောက်သွားလဲဦးမျိုးဝေကသူ့မေးတာကိုမဖြေပေါင်းမိပေါ်ပွားခါဆက်ချောင်ချောင်နဲ့ဖယိုဖယဲဝှက်ထားပုံကိုကြည့်ကပေါင်းမိခပတ်ပြုံးနဲ့အင်ကြီးကမပဘူးအိမ်မှာမိကလေးတွေရှိတယ်ကွနေတာထိုင်တာဖယိုဖယဲမဆန်နဲ့ဟာဦးမျိုးကလည်းကြိုင်မဲကျဲလင်းထားသည့်စပင်ကိုလဘွားနဲ့မထစ်တထစ်တက်တင်လိုက်ပြီးသူ့ကိုယ်သူငုံကြည့်တလို့နဲ့ခေါင်းခါလိုက်ရင်ဒါအိမ်မနေတဲ့ free style လေအိမ်မနေရင်ဘောင်းမီချက်ပြုံးနဲ့အင်ကြီးမပါပဲနေရမယ်လို့ဘသူပြောလဲအေးဘသူပြောပြောအခုဒီမှာမရဘူးသူ့မနှောနဲ့သူ့ကိုစောက်ရှောက်ကြတဲ့မိန်းကလေးတွေရှိတယ်ယောက်ျားပဲဆိုပြီးနေချင်းတလို့နေလို့မရဘူးမင်းကြောင့်မင်းတော်နဲ့ကညနာမပြည့်ရစေနဲ့ပြောပြီးသူထွက်လာခဲ့သည်ကျူအောင်ဆိုသည့်အတိုင်းတစ်ချိန်လုံးတစ်ချက်မှ
တီတီတန့်တန့်မရှိတဲ့မျက်နှာကမိန်းကလေးကိုမြင်လိုက်တိုင်းကိမ့်မော့ရေနူးထားတဲ့အတိုင်းရုပ်ကလေးတနာကမနဲ့ပွေလိုက်ရှုပ်လိုက်သည်မဘယ်နေရာမစို့ပြဿနာတန်လဲဒေါက်တာအီနဲ့တူအောင်မေမေကညီအမဝန်ခွဲတွေပါဒါပေမဲ့အရင်တုန်းကတော့တိတ်ပီရင်းနှီးကူလူခဲ့ကြတာမရှိပဲတူအောင်ကတော့နေရာတကာပြဿနာရှာတတ်သူဖြစ်ပြီတနေရာမှာပြဿနာထားခဲ့ပြီးနောက်တနေရာမှာပြေပုံတတ်တဲ့သူထို့ကြောင့်ဘယ်ဆွေမျိုးအိမ်ဖြစ်ဖြစ်တူအောင်မနေဘူးတဲ့အိမ်မရှိပြောရရင်မိမနိုင်ဖမနိုင်လေဒီကလေးကိုဒီမှာလာနေဖို့ခွင့်ပြုလိုက်တာကဦးမျိုးဝင်မသိင်ကပါတူအောင်ဆန္ဒနဲ့လာတဲ့ဆိုတာထက်ဒေါက်တာကြီးခေါ်လိုက်တာဆိုရင်အားလုံးအတွက်ကောင်းကျိုးဖြစ်ပွဲမရှိဦးမျိုးဝင်ရင်လင်းနေခဲ့ခြင်းကကြားလိုက်ရတဲ့စကားထံတွေကြောင့်ခြေလမ်းမှာတုံသွားခဲ့လက်စွပ်လေးပုတ်ပြီးစိတ်ကူးရင်မနေနဲ့သူ့မတော်အဲ့ဒီလက်စွပ်ကိုညှို့ချထားရမယ်ဦးမျိုးဝင်မျက်လုံးပြူသွားသည်ဒီလိုတွေလုပ်တော့မယ်ဆိုတာသိလို့စွဲခေါ်သွားပြီးတတိပေးခဲ့တာတော့ထိုင်နေတော့ကအကောင်ထသွားမှကျုံးမယ်မှန်သိမယ်ညီးတကိုရီတကာရအတွက်တော့အာမခံချက်မရှိတဲ့ကိစ္စသူနဲ့အတူနေပြီးကလေးတွေဘာတွေမွေးလာရင်ဘယ်လိုလုပ်မလဲမင်းမျက်စိဆိုတာမင်းကလေးတွေကိုပန်းလိုချွေတက်တဲ့သူဒီနေ့အထိရီးစားထားဖို့တော့စိတ်မကူးခဲ့တဲ့ယောက်ျားကောင်းတစ်ယောက်ပါဦးမျိုးဝေတွေ့ရင်ခေါင်းခါနေမိသေးဟိုတခါရောက်လာတဲ့နေကြီးလေအဲ့ဒါသူစမ်းလို့မရလို့ကန်ထုတ်လိုက်တာလောက်ပြီဆိုရင်ဘယ်မျက်နှာမှမကြည့်ဘူးသူ့အတွက်လေးစားရိုသေထိုက်တဲ့သူဆိုတာမရှိဘူးသူအချိန်တိုင်းအလုံးလုံးနေတာငွေတွေလက်ဖြားသိအောင်စူးစားနေတာအဲ့ဓာတွေကလူတွေအပေါ်မောက်မှာရိုင်းဆိုင်ဖို့ပဲဒီလိုနှက်ပုံနန်းနန်းနဲ့တူအောင်စောက်ထားတဲ့တိုက်ကြီးကိုတော့သူ့အတွက်အင်တာထပ်မပူဘူးယုံလားပကာတနပမာဏတွေလိုတလောက်ဖန်တီးနိုင်တဲ့ယောက်ျားတစ်ယောက်ကသူ့ဘဝအမောပြေဖို့အတွက်ဘာကိုအလိုရှိအောင်မလဲဦးမျိုးဝေနားဖောင်ကျင်တော့တစ်ဖြက်လှက်ထွက်လာခဲ့၏ဇနီးတဲ့ဖြစ်သူဘယ်အထိစိုးတွန်းရန်ကားနေမလဲဆိုတာဒီထက်ဆက်ပြီးစောင့်ကြည့်နေတင်သလားတားဆီးရမည်လားတားဆီးလို့ရောရပါမလားသူဘာလို့ရမယ်မသိတော့ဇနီးအပေါ်မှာတစ္ဆာရှိရမလားကျေးဇူးရှင်အတွက်တစ္ဆာထားရမလားဇနီးဆိုသည့်အတိတ်ကြောင့်အခုအချိန်ထွေသူတွေ့ဝင်နေခဲ့မိတာမှန်သလားမှားသလားသူခံယူချက်နဲ့သူဘလို့လူနဲ့မှမရောမနှောနေခဲ့တဲ့မင်းမျက်စီစိတ်ဓာတ်စီကံကိုသူကတော့အထင်ကြီးလေးစားနေကြတာပါဘသူမဆိုကို့အမှန်တရားနဲ့ကိုနေခွင့်ရှိသည်မင်းမျက်စိလိုလူကပို့ပြီးနေလို့ရပါသည်ဒါကိုပဲဒေါက်တာဤဘလို့မျက်မုံးချိုးနေသည်ကိုနားမလည်နိုင်သူများချမ်းသာနေတိုင်းတစ်နှစ်ဆယ်ချိန်မကပြစ်မှားပြီးအကုသိုလ်စိတ်တွေနဲ့အမှောင်ဖုံးနေခဲ့သည်ဒီလိုလူအတွက်ဖြည့်ဆည်းရှိပါမလားအခန်းဆက်ချက်ဘာတွေပေါ်လာတာလဲသူပြောသလိုမောက်စ်လေးနဲ့လိုရာဆွဲယူပြီးနှိပ်ပစ်လိုက်တာဘဲကိုနှိပ်မိသွားပြီးဘာတွေပေါ်လာမှန်းမသိအလဲမှာအဖြူရောင်ဓာတ်ကွက်နဲ့စာတွေအပြည့်ပေါ်နေသည်ဖတ်ကြည့်ပေမဲ့ဘာတွေမှမသိကွန်ပျူတာကတခုခုပြောနေတာကိုသိပေမဲ့ဘလောက်ဖတ်ကြည့်ကြည့်နားမလဲစိတ်ကမော်နီတာမှာစူးစိုက်လိုက်မိတာနဲ့မောက်စ်ပေါ်တင်ထားသည့်လက်ကအငြိမ်မနေအဲသွားပြီဘာတွေလဲသူကြောက်စိတ်တွေဝင်လာသည်သူစိတ်မရှိတတတည်နေတဲ့ဖြစ်ပိုကြောက်မိတာလည်းဖြစ်တယ်။မော်နီတာတစ်ခုလုံးအကွက်တစ်ကွက်ပြီးတစ်ကွက်ပေါ်လာပြီးသူမရိုက်ထားတာတွေကြောက်ကုန်လည်းရဲ့ဘာတွေဖြစ်နေရလဲ။မင်းမျက်စိပြောင်းဝင်လာတော့သူမကိုလေဇက်ခနဲ့တုံလှုပ်သွားတယ်။သူ့ကိုလှည့်ကြည့်လိုက်စဉ်ရင်ဘတ်တစ်ချမ်းပေါ်မှာနွဲခိုနေသည်။သပင်ရှည်တွေကပယိုးကနေမတက်မရက်စင်းကြသည်ဖြစ်ရာ။ဆန်စားတော့ကိုလက်လေးတစ်ဖက်နဲ့ဖယ်ပြစ်လိုက်ပြီးခေါင်းခါပြမိ၏။မင်းမျက်စီကသူမမျက်ဝန်းတွေကိုစိုက်ကြည့်လိုက်ပြီးဘေးမှလာရသည်ပြီးတော့လက်တစ်ဖက်ထောင်းငုံလိုက်ပြီးမောက်စ်ကင်ထားသည်လက်ခုံလေးပေါ်မှာထောက်အုပ်ကင်လိုက်ထိုအခါသူ့ရင်ခွင်ထဲမှာသူမတကူလုံးရောက်သွားခဲ့ပြီးမျက်နှာနှစ်ခုသည်မထစ်တထစ်နှီးကပ်စွာရှိရာဖယားဖယားရင်တွေတဒိန်ဒိန်ခုန်နေခဲ့သည်သူ့အုပ်ကင်ထားသည့်အောက်ကလက်တွေကတုံနေ၏သူဘာမှမသိပါစေနဲ့ဓာရီပြောက်သွားအောင်လှုပ်လိုက်လေဒီမှာမောက်စ်ကိုဒီတော့ကလိုးဆိုတဲ့နေရာလေးပေါ်သွားပြီးကလစ်ထောက်လိုက်ကိုမလိုတဲ့ဖိုင်တွေတက်လာရင်အဲ့ထောင်လေးကိုသွားပြီးဖြတ်လို့ရတယ်
追啦！都搞你嘛，才肯呢，跟你吵架。叫多阿比，都搞个零零零零，都过呢，提干你的，照片的嘞，没得没得，搞你个嘞呀！那说对吧？都出他啦嘞，都太肯呢，撇多的。叫谁个？人人生生，软木多个嘞呀！那说没事了的，白白了厂里瑞个，那低手里撇多个。明明是个都马比马呗，空水比太来个。谁真正你罗啦？美国将来着都马搞你来个？干嘛个呢？厂里真你阿瑞怎么好碰木啦？都马个搞卡别的，都 secret 晒破来呗，偏偏木偷个。古巴看看查皮亚没，老奶亚没苏拉没，谁他妈蒙着你啊？一点他没他呢？查古这把马把开哪嘞？阿拉美国第四件第四件罗呗。妈大人书包没好不？嘿，哥哥姐，阿里给啥子个一招手嘛呗？都没有问你，都是我要多嘞。都到一张漂亮的个，没弄着弄老看你了耶。明明实实没拿差的不嘞，一身得骗你个吧呗？哥哥没有要的，没有老实嘛好不？没，这哥哥妈用个耶，哦嘿，苏阿婆心里嘞都得要了嘛好不？没嘛，没别送哪个。别是别着呢，没么对大瑞哥，都别没，没么这对大瑞是人，他昂得没没，阿里阿太嘛，阿妈瑞是人也嘞，哥哥阿皮瑞哥表别嘛，没个阿皮别没多么好不，都阿没这要皮大的呢，都哥爷呢没给的，他妈妈好，都哥爷大没来，阿没这要皮大的大啦，都也没当漂亮瑞哥，边个会玩你给的？明明是个嘞，托我们王瑞哥收下机来呗。明哥，过去路邋遢遢啦，白白人奥嘛，包鬼木的菜皮来的。过年过节开啦，大把娃扎的啦么扎不啦么对不？没用钱嘛来用没？没用来么扎来不？大伯们，过明哥吃的，上上么看来了啊，吃米啦。Sorry。都那片个美国牛肉酱，都炒的熟了耶。西格兰美国来炒肉片，平日特别来伊。比如大锅炖个两菜来呗。哥哥，没钱你是在哪？比如阿酷，公牛肉干炸昂炖便宜来耶，巴达斯咖喱个慢你来耶。阿拉瑞个美国来，噜噜啦啦，得钱路炖用你拉牛皮是在呢。哥哥，你来路两片多拉牛。里面养家嘛，谁点路啦？都，你老阿哩个差多的，都咪老阿差来的，都也没漂亮哩个。阿大哩莫有来伊，都嘛个，都那个拍差来了耶，除了漂亮个，都拍手他咪个。哥阿咪个来呗，把他妈从吃开不了咪嘛个，妹妹，阿哪个用啦？都嘛阿皮咪是呗，用的哪咪人，用你的心呢，搞你咪嘛呗咪。只爱摸我靠那嘞，没嘛瑞嘞嘛，你个本来要娘们，那么对吧？无所谓，到他一个是家瑞，不拉了的。别是刚刚蛮着伢嘞说啦，一追嘛，一撇个微微表乖大意，没有无所谓，哥一撇么着嘛不？哥一年嘞，轮流摸包个占卜差的喽，都伢不个轮流钱阿婆嘛，哥陪着嘛，轮摸不么做啥不？没哪里来么对不？哥路子那个也昂熟内部个，哥也一般，都来都撇钱那个做啥关系的？都路子你那个，哥是个只上的也撇么啦？只上的也撇么啦的微博？查哥，哥是个只上的也个，都个路子那边所以哦，都妈没往里瑞，老开多啦呢，都个表个，哥哥没个偷钱路啦，哥表你啦，你那伢多别钱呢？都没往里个，塞进来的，都妈也那个。人多得大，都招拢了啦，都个没你得大啦。哥哥没追你，就是那个面色看啥子一张，冷冷的了，内路压的，就是那个表官似的。我爸妈，哥哥对俺吃白面，面皮没吃不少盐嘞，吃辣的一天，哥爸个伤眼嘛。俺来吃他的眉毛手臂，得送的盐呢，皮啊皮啊牛，哥老妈妈好不？啊，这个的看嘛了。这个车没几个妹妹，没几个这个，够蛮毛的。啊，现在被一拉的几乎没个被搂着呢。妹妹问你的嘛，够搂着呢？哎呀，瑞哥，没准备呢，
Mingo. Those are gamma song gay. Do piacane, yan not rapier dog. Mimias in the camera, young young dandwadi. Idiga, a chito, chin in jilla. A can suckle. Do got genosany, eh? A tongue as a joga, ujo cordo. Most of you to tune in Ludiga, so take a few gamboma. Benny type on top with tadi, shampoo me bobago, carsi tune it, yanchi tada pit. Dying up on it, but dying the matty on hill, do lady, do the mingle colony and ega. Shall it be a son piama, the mari never do the long and lalin and ee. Mimia siga, don't need a do. Ucho josie, the good god, do I out to his own day pega. Then on a driddle, do the gamma pion I noble. Who, a sad tea, do a jungle pure yadi. Ucho joga, do a drap, my kidney. ရင်ရွှေကြောင်းကိုတခုပြီးတခုထားပေးရဲ့အကြော်ပဲငါခင်ကအခုနောက်ကမှမိဖို့ဘောကချတာသမီးစားသမီးဦးကငါခင်ကိုအစာတုတ်ပြီးမှကင်တာမနှီးဘူးအကုန်စားလို့ရတယ်မင်းမျက်စီရှင်းပြနေတာကိုအလုံးမပြတ်စကားပြောမပြတ်နားထောင်သေးအံ့ဩသွားပုံလည်းမပြတော့အမြင်မှာဦးကြော်ကြော်တဲ့ခင်မင်ဘွယ်ကောင်းနေကြ၏ ဒါဆိုသူကတော်ရပဲကွာစကားမပြောနိုင်ပေမဲ့အတက်ပညာတော့တတ်ထားသေးတယ်ရီရီမုံမစကားပြောရင်သူတို့နှစ်ဒရိကံပုံအနေထားဝင်ထိုင်လိုက်ကဒါမျိုးကပြန်ကောင်းလာနိုင်ပါတယ်ကန်တာဝတ်တာဖြစ်ခဲ့ရင်တော့တမျိုးပေါ့ကွာဒါပေမဲ့မင်းတို့နှစ်ယောက်ရဲ့ပြဿနာမှာမင်းတို့ကျင်းနားလည်မှုရှိနေဖို့ပဲလိုတာပါအဓိကကတော့မင်းပဲကို့တူကိုပဲရည်ရွယ်ရေးငါကောင်းတစ်ခုလုံးကိုဖဲ့သေးပြီးတော့သူစားမိပြင်ပြီးတ
မင်းမျက်စိမစားချင်ပါဒါပေမဲ့လမ်းယူလိုက်ပြီးပြောငါတော်သေးတယ်တတိယလို့အေးပေါ်ကွမင်းကရောငါစီမလာတာဘလောက်ကြာပြီလဲခွဲဝေစားရမယ်သူငါမှမင်းအဖြစ်ရှိလို့လားအခုရှိနေပြီဟုတ်တာဦးကျော်ကျော်ကသူ့ကိုရီပြပြီးခေါင်းတညိမ့်ညိမ့်ဖြစ်နေပြီးတော့စားတောက်ရင်သူ့ထံတစ်ချက်တစ်ချက်မျက်လုံးဝှေ့၍အကဲခံနေကြောထက်မှာချထားတဲ့ဆန်ရွယ်တွေကထိုင်နေတော့ကြမ်းကင်းပေါ်မှာခွေကြနေသည်စပင်တွေတိမ့်လန့်ထားသဖြင့်နတ်တန်ဆက်လီနာကဆန်ဆားလေးတွေကရှိမ်းမြညှို့မှောင်နေကြသည်အလှဆုံးသည်ပန်းရောင်တန်းနေသည်ပမို့လေးတွေပင်ဖြူဝင်းရှိမ်းဆိုသည်အသားအရည်ဤကောင်းခြင်းကထူးခြားသည့်ဆွဲဆောင်မှုဖြစ်လျက်မဆိုးပါဘူးမြဝန်းလေးတွေကိုလွှဲထားပြီးကမှဘာကိုရည်ရွယ်မှမသိလိုက်အောင်ရေရွမိပြီးမှစားလေသမီးလွတ်လွတ်လပ်လပ်စားဒီမှာပကာတနအဆောင်အယောင်တွေဘာမှမရှိဘူးသူကငါးကိုဟိုကင်တော့မလို့ဒီကင်တော့မလို့ဖြစ်နေလျက်မင်းမျက်စီကငါးဤကြောကုန်းသားကိုအตาလေးဖဲ့ယူလိုက်သည်ပြီးတော့အပုံမွှေ့တွေတင်အောင်နှစ်ချက်လောက်လှဲ့ပတ်မှုတ်လိုက်ပြီးမှသူ့လက်ထဲထည့်ဤစာသူကငါးခင်ကြိုက်သည်ရွာမှာဆိုလဲငါးခင်အตาခင်တွေနဲ့ထမင်းချိန်ပြေးခဲ့ရသည်များသည်မို့အตาငါးကိုဟင်းရချက်ပြုတ်စားခြင်းထက်ကင်နာကိုပိုကြိုက်တဲ့သူငါးခင်စားရဲ့ဘေးဖီကိုလိုက်ကြည့်တော့သူမကိုမင်းမျက်စီကကြည့်နေလျက်ငါးဖေကရတာလဲသိကျင်နေရလားကြည်စမ်းသူ့ဆက်ကနေလှည့်ကြည့်လိုက်တော့မျက်လုံးလေးအဝိုင်းသားနဲ့မင်းမျက်စီကပြုံးကငါးဖမ်းတယ်လို့ထင်လို့လားဦးကသူ့ကိုယ်တိုင်ဖမ်းဖို့နေနေတသားကြားသားမြင်သားတော့မစားဘူးဒါပေမဲ့အသားငါးဝယ်ပြီးအချောက်လှမ်းနေกินနေဟင်းချက်စားတာတိတ်မရှိဘူးကိုသိကျင်နေတာတွေကိုသူ့ပြောပြလိုက်တော့သိကျင်စိတ်ထက်ကိုကိုသိနေသည့်အဖြစ်ကိုပဲစိတ်ဝင်စားခြင်းဖြစ်ရလျက်အံ့လေအောမိသည်ပြီးတော့ရင်ခုန်တလို့လို့ဂျင်းနဲ့တလို့လို့ပြီးတော့မယုံမရဲသူ့ကြည့်ရတာငါးခင်ကြိုက်တဲ့ပုံပဲကွဟုတ်တယ်အိမ်မာကလူတွေကလည်းများတော့သူ့ကျင်းကျက်တယ်လေလူများတာကိုမင်းကရှော့မချရဲလို့လားသူ့ပြုံးလိုက်မိသည်ရောက်တယ်ကဒီတိုင်းထိုင်နေပြီးမှစိတ်အိုက်တော့အဖော်ထက်ကြခင်ကိုချွတ်လိုက်သည်ပြီးမှပေါင်ပေါ်မှာတင်ထားကလောကကြီးကလူကျင်သားကြီးပဲထည့်ယူလို့မရဘူးမို့လားဒါပေမဲ့မင်းသူတို့ကိုလက်လွတ်သင့်ပြီလို့ထင်နေနော်မင်းမျက်စီကဘာမှမပြောသူကလည်းသူတို့စကားတွေကိုကြားနေရတာမျက်နှာပူနေပါသည်ထို့ကြောင့်ခြံဆက်ကတစ်ပင်ခွာကြားနေနေလေမှာကျက်တူရွေးလေးရှိနေတဲ့ဖြစ်ထိုစီထလာခဲ့မိရွာမှာဆိုရင်
အမဲရှာတာကိုမလုပ်ရပါဒါပေမဲ့ရလာတဲ့အမဲတွေကိုဖျက်ခင်ချက်ပြုတ်ရတာတော့သူမပဲလုပ်ရတာဖြစ်သည်ရွာမှာတနိုင်တပိုင်းမွေးမြူရေးလေးတွေရှိသောကြောင့်ကြက်သားငါးဆိုရာတွေကိုတော့အမဲလူလူစားနေသည်ဟင်းရတွေပါသူကဝတ်သားအမဲသားလည်းမစားထို့ပြင်အဖေတို့အမဲလိုက်ပြီးရလာသည့်တောကောင်တွေကိုလည်းជីជីငယ်ငယ်ပူပူရွရွသူ့ဘယ်တော့မှမစားပဲကိုပါတွေးတွေးသိနေသည်မင်းမျက်စီနဲ့ကို့အချောင်းကိုဆက်ဆက်တွေးရင်သူ့စိတ်တွေပေါက်ပါလာခဲ့သည်ဒါမှမဟုတ်ပျော်နေမိတာလားပြီးတော့ကိုမင်းကိုချစ်တယ်ဆိုတဲ့စကားကိုသူတစ်ခါပဲပြောသွားရင်တော့နားထဲမှာအချိန်တိုင်းဒါပဲကြားနေခဲ့သည်ဒေါက်တာကြီးစီကမတူမတန်စကားတွေကြားနေရတော့လဲသူမကိုယ်တိုင်ရင်ထဲမှာစိုးထိတ်မှုတွေရှိတဲ့တိုင်သူ့ကိုယုံကြည်မယုံကြည်နဲ့လည်းမဆိုင်ပဲချစ်တယ်လို့ပြောလာတိုင်းရင်တွေခုန်၏ပြောပြီးသွားတိုင်းလဲဒါပဲကြားနေသည်ဟင်အင်းလို့အာတင်ထားလဲဂျင်းနဲ့ချင်းကရက်တက်မသွားသူဒီမှာပြောနေတာစက်တူရွေးလေးကဥချော်ချော်မွေးထားတာမို့သူ့အနာကက်လာပေမဲ့ပြန်ထွက်မသွားပဲပြုံးညီနေသည့်သူ့မျက်နှာလေးကိုအဝေးကလှမ်းကြည့်ရင်မင်းမျက်စိမျက်ဝန်းတွေမှာလဲမျက်လုံးချင်တာရိတ်တို့ပြပြသေးသေးရှိနေခဲ့လေရဲ့သူပြောနေတာမြင်နေရတော့မင်းချင်တဲ့မို့လားမင်းမျက်စိကလဲပင်တစ်ချက်ပုတ်လိုက်ပြီးရည်သည်ဦးကျော်ကျော်ကကောင်းညင်ရဲ့အဲ့ဒါအချက်ပဲကွမင်းသူ့ကိုမျက်မျက်နှုံနှုံချစ်နေတာငါမြင်နေရနဲ့သိတယ်ဒါပေမဲ့ကောင်မလေးကလည်းမင်းမျက်နှုံလောက်ပါတယ်လှတယ်ရင်းတယ်ချက်တည်းရရှိတယ်သူ့မျက်လုံးတွေကအသက်ဝင်တယ်ငါစိတ်ထင်ပြောရရင်သူ့ယောဂကပျောက်သွားမှာပါလူတစ်ယောက်နဲ့တစ်ယောက်အနေမနည်းကြပဲမြင်မြင်ချင်းစိတ်ချင်းနီးနေကြတယ်ဆိုတာရှေးကပြုတ်ခဲ့ဖို့တဲ့အကြောင်းဆက်တွေပဲကွအတူတူပြုတ်ခဲ့ကြတဲ့ကောင်းမှုတွေရှိခဲ့ပေမဲ့စိတ်ထားတတ်တဲ့သူကပုံမြတ်တယ်ဒါကြောင့်ဒီဘဝမှာဖုံးကံမြင်မာကျွယ်ဝနေတဲ့ဘဝနဲ့စင်ရဲ့နေကြနေတဲ့ဘဝတွေမှာတနည်းအားစီမွေးဖွားရှင်တန်လာကြတယ်ဒါပေမဲ့သူတို့မှာအကြောင်းဆက်ပေါင်းဖက်ရမယ့်သူတွေလည်းဖြစ်နေပြန်တယ်တခါတလေမှာကံကြမ္မာမြင့်လက်ပြရဲ့လူလိုက်လို့မမီဘူးကွကံကံဤအကျိုးကိုယုံကြည်တဲ့လူတိုင်းအစင်အတန်မခွဲခြားကြဘူးလေပုပ်ကိုတတ္တဝါတွေသူငါယောက်ျားမိမအားလုံးတန်တရာတကွေမှာစုံတွေ့ပူကြတဲ့သူတွေပါပဲနှကူကလေးကစီးစိမ်ဥစ္စာကိုမမောနေပါတဲ့ဥချွချော်သည်အသက်ရွယ်ရလာကမှပိုပြီးနားလည်ရင်ကျက်နေသောတည်ငြိမ်မှုများနဲ့ဆုံးမစကားတွေချွေလျက်တခါတော့စိုးရိမ်သေးတယ်ဒီကောင်မလေးအပေါ်မှာမင်းပေတော့မှမရက်ဆက်ပါနဲ့သူ့ကြမှာချစ်မိပါတယ်လို့မင်းပြောမှကိုသိတယ်ရင်ထဲကမြစ်တာစိတ်ကိုငါတိတ်မသိပေမဲ့ပြောင်းလဲတက်တဲ့အရာတွေထဲမှာစိတ်ကအမြန်ဆုံးပဲကွဟုတ်တယ်ဒါပေမဲ့ကျွန်တော်စိတ်အဲ့ဒီလူပြောင်းလဲသွားရင်တော့သူ့ကိုချစ်တဲ့စိတ်ကတော့ကြံခဲ့မှာပါငါတူတော့ချစ်ချင်းလင်ကားတွေတည်တက်နေပါလားဆိုသည်မျက်ဝန်းအကြည့်တွေနဲ့ချစ်စနှုံးရှိမျိုးကြီးတို့နဲ့ရှိကဦးကျော်ကျော်တွားရီပေါ်အောင်ရှိလေသည်ပြီးတော့ခေါင်းတညိမ့်ညိမ့်နဲ့ရော့လက်စေးလက်တော့ငါးကောင်းကိုဟိုကဖက်ဒီကဖက်နဲ့ဟုတ်တိပတ်တိလည်းမစားပြေလက်တော့လိုက်ပြီးဟိုးရင်တုံးကမီးဖို့ပေါ်ခွာပြီးတူရင်းနှစ်ယောက်ငါးခင်စားခဲ့တာကိုတတိယလိုက်မိသည်တိုင်းတင်တန်းချောင်းကနေညနေခင်းပြန်လာပြီးဆိုရွာထိတ်မှာအင်တက်အန်တက်ငါးရွေချရောက်နေကြသည်မရှိဘူးဆိုအနည်းဆုံး၃ဦးလောက်တော့ညနေတိုင်းတွေ့ရတတ်၏ကြတော်သည်ဒေါ်မြမြဦးတို့နဲ့လည်းမနေအဆောင်အယောင်အခမ်းအနားလည်းမမတ်ထို့အပြင်ဦးမင်းအောင်ရေးဆိုင်နေရသည့်ငွေကြေးပြဿနာတွေကိုသိလိုက်ရတဲ့နောက်မှာပို့ပြီးအနေအေးလာခဲ့၏လူကသာဂျူဒိုခရာတေနှိပြဖြစ်နေပေမဲ့သူကိုယ်တိုင်ကတော့သူတစ်ပါးအသက်သက်ချင်းကိုရှောင်ကြည့်၏။ကျောင်းမှလည်းမနေဇာတိရွာကိုလည်းမပြောင်းတော့ဘဲသူ့စိတ်ဆန္ဒရှိတဲ့နေရာမှာသူ့အတွက်ရည်ကြည်ရာမျက်နှာရာဖြစ်ခဲ့၏။မင်းမျက်စီကိုလူလားမြောက်အောင်ဆောက်ရှောက်ပေးခဲ့ပေမဲ့သူ့လက်ကထွက်သွားပြီဆိုကြတဲ့ကသူ့အရေးနှစ်ယောက်တယောက်အကြောင်းတယောက်နားမစွန့်ကြဘဲတယောက်တလန်လိမ့်နေခဲ့ကြရာနှစ်တွေကြာခဲ့တာလည်းမနေ။ဦးကကျွန်တော်အကြောင်းစုံစမ်းနေရမို့လားခွေးအောင်လေမင်းခုငါးစီရောက်လာတာနော်ဟာဟာဟာသူအားရပါရရီလိုက်မိဒီလိုပော့ပါရီမောခြင်းကိုဦးနဲ့ရှိတော့ကပဲသူရခဲ့တာပါဦးကျော်ကျော်ကလက်ဆင်းနေရင်ရှိကငါစိတ်ဆောရင်အရာမင်းမအန္တရာယ်ရှိနေပြီဆိုတာအလိုလိုခံစားနေရတာအဲ့ဒါကြောင့်ကျွန်တော်ကတော့မသိလို့လားဒါတော့ပဲသိမလဲမင်းမျက်စီတယောက်မွေပွေးကပိုက်ပိုက်ထားပြီးအိပ်ပျော်စားပျော်ဖြစ်နေသလားလူကြီးတိတ်မှ
အခန်းထောက်မှာကပ်ပြီးတယောက်တည်းငုတ်တုတ်ထားထိုင်နေရသလားငါကနည်းမျက်စိရှိနေတာမှမဟုတ်ပဲစိတ်ဆွာရင်ဆိုတော့ကဒါကြတော့မမြင်ဘူးလားစိတ်ကခံစားမိတာလေမြင်တာကိုပြောချင်တာမဟုတ်ဘူးမင်းမျက်စိကတုံးတဲ့ကြက်တွေတွေလေးအစင်ပြေနေတာကိုလှမ်းကြည့်နေရင်ဦးစီလာတာအဲ့ဒါတွေပြောဖို့မဟုတ်ဘူးမင်းပြောချင်တာပြောပြပြီမို့လားနောက်ဆိုရင်တားရဲ့သမီးရဲ့ ਨੇ ပြောစရာလေးတွေပိုတော်ရှိလာအောင်ပါဒါပေမဲ့မင်းပြောချင်တာတွေမင်းအသက်ရှင်နေအောင်မပြောလို့ရမှာနော်အဲ့ဒါလည်းထွက်တွက်အောင်ဦးကျော်ဘာကိုစိုးရိမ်နေတယ်လဲဆိုတာသူသိသည်ဒါပေမဲ့သူကတော့ဓာရီကိုနည်းနည်းမှကောင်းတယ်မထဲပါမီးဆိုတာကိုကပြုံးမှပွားလို့ရတာဒေါ်ထားအီတို့ကမီးတစားမဟုတ်တလို့သူကလည်းမီးပြုတ်ခဲ့တာမှမဟုတ်ပဲဂယုမဆိုင်တတ်ဘူးဆိုတာခဏတော့အေးချမ်းတယ်လို့ရှိပေမဲ့စူးချစ်ရအောင်မှချစ်ရတွေများလာရင်နာကျင်လာတာပဲကွနောက်ကြောကိုထိုးတဲ့ဓာကဒယိုးတစ်စုံဝင်သွားမှာနော်ကျွန်တော်သိပါတယ်ဒါပေမဲ့အချိန်တိုင်းသတိထားနေရင်အဲ့ဒါကြောက်စိတ်လို့ခေါ်တယ်။အေးပါမင်းကငါ့ကိုပြန်တင်ပေးပေါ့။သူက secret ကိုထုတ်၍ဒီတိုင်းခိုင်ထားရင်ကြီးကသူတို့ကိုကျွန်တော်အသုံးချခဲ့တယ်။အခုလည်းအသုံးချနေတော့မှဟုတ်တယ်ဒါပေမဲ့ဒေါ်ထားအီးဆိုတဲ့မိမကြီးကိုမင်းအထင်သေးနေတယ်ဖိုးစီ။မင်းအဲ့ဒါလို့အထင်မသေးရဘူး။အဲ့ဒီမိမကြီးကိုရန်သူလို့မင်းသဘောမထားတာလား။ဂယုမဆိုင်တာလားတော့မသိပေမဲ့အဲ့ဒါအန္တရာယ်ကြီးတယ်။ဟုတ်တယ်ကျွန်တော်အတွက်သူကအန်ရရှိတဲ့သူလို့ကျွန်တော်မြင်လို့မရဘူးသူနဲ့ကျွန်တော်ရန်သူတွေဖြစ်လောက်အောင်လဲမရှိခဲ့ဘူးအခုလေကုမ္ပဏီတစ်ခုလုံးကိုသူတို့လက်ထဲထည့်ထားတာပဲကျွန်တော်အဲ့ဒီကုမ္ပဏီထူထောင်ထားတာငွေတိုးဝါဖို့အတွက်နဲ့ရင်းနှီးမြှောက်နှံခဲ့တာမှမဟုတ်ပဲမင်းကပတ်စံတွေထားစရာမရှိအောင်ချမ်းသာနေပေမဲ့ပတ်စံတွေအများကြီးကိုမကင်စဘူးကင်ရတာစိတ်ဆိုတာဖောက်ပြန်လာမှာပဲငါစုံစမ်းထားရသလောက်ဆိုသူတို့လင်မယားချင်းမတည့်ဘူးစားတော့ဆိုင်မှာရန်ဖြစ်တယ်လမ်းသွားရင်းနဲ့ရန်ဖြစ်တယ်ကုမ္ပဏီမှာလည်းမတည့်မြတ်ဘူးအခုနောက်ပိုင်းအိမ်ကတာဝန်တွေပေးလိုက်ခါမှဒေါ်ထားဤအတော်ကြမ်းတဲ့ဆိုပဲဘာဆိုင်တယ်လဲဘာတာဝန်ပဲပေးရှေ့ကပေးခဲ့တဲ့အခွင့်အရေးတွေကိုဘာတစ်ခုမှရုတ်ရွတ်စေခဲ့တာမှမဟုတ်ပြီးတော့သူမကိုမင်းမသားမို့တင့်တော်တဲ့တာဝန်ပေးခဲ့တာပေမဲ့ဦးမျိုးဝေကိုအရင်အတိုင်းပဲသူခိုင်းထားခဲ့တာပညာရှိတတိဖြစ်ခဲ့တယ်ကွကိုကိုကိုယုံကြည်တာကောင်းတယ်ဂယုမဆိုင်တာကြတော့နေရာတကာမကောင်းဘူးအခုဆိုမင်းအတွက်အမြဲတမ်းလုံခြုံနေပေမဲ့မင်းချစ်တဲ့သူတယောက်တိုးလာပြီမင်းကိုမင်းကာကွယ်နိုင်ပေမဲ့သူ့ကိုသူကာကွယ်နိုင်ပါမလားမကာကွယ်နိုင်ဘူးဆိုရင်ရောသူ့အတွက်မင်းအချိန်တိုင်းကာကွယ်ပေးထားနိုင်မလားမင်းမျက်စီအတန်တိတ်နေပြီးတော့ဘာမှမပြောပဲ secret ကိုမင်းနှိနေတယ်။ကိုကဒူးစရိုက်တမမဟုတ်ပေမဲ့ဥပဒေနဲ့ကစားနေရတွေတော့အမှန်ပဲမို့လား။ဦးမျိုးဝေတို့လင်မယားကိုမင်းပတ်သက်နေရတာလဲဒါကြောင့်ပဲ။ဒါကြောင့်သူတို့ကအဆွဲချိုးခံထားရတဲ့မွေတွေဖြစ်ပါစေ။ဒါတွေဟာတနေ့မှမွေစာတိပြလာမှာပဲ။မင်းကတော့ကိုတရားသဖြင့်လုပ်တယ်လို့ထင်ပေမဲ့သူတို့ဘက်ကအဲ့ဒီလိုမမြင်ဘူးဆိုရင်သူတို့နဲ့အတူနေနေရတဲ့မင်းကောင်မလေးမှာအချက်အတဲလေးတွေရှိလာနိုင်တယ်။မင်းမျက်စီကဦးချွတ်ချော်ကိုလှဲ့ကြည့်သည်။ဦးကဘာပြောချင်တာလဲ။အဲ့ဒါပဲလေ။နေရတကအရေးပြအကောင်မြင်နေတဲ့မင်းကဒီလောက်ပြောနေရတော့အခုကြမှာဘာပြောချင်တာလဲတဲ့။ဒေါ်ထားဤနဲ့သူ့မနော်တို့ဆက်ဆံရေးကိုပြောတာလား။ဟုတ်တယ်။သူ့မနော်အတွက်မင်းပါလို့ထက်မစင်သားတာလဲ။မင်းကိုအထင်တကြီးဆက်ဆံတယ်လို့ဒီကောင်မလေးကိုဆက်ဆံပါမလား။ဒါကိုသူမတွေးခဲ့မိပဲ။တွေးစရာလိုသေးလို့လည်းမထင်ခဲ့ပေ။ဒါကျွန်တော်ယူမဲ့မိမလို့မိဆက်ပေးထားလိုက်တာနဲ့အရာခက်သိမ်းအေးချမ်းနေသေးထင်ခဲ့တယ်။မင်းပြောပြတဲ့အတိုင်းဆိုသူ့မနောအတွက်နေရဒေတာကအစသူနဲ့ပတ်သက်လာသမျှဒစိမ့်တွေအကုန်လုံးကသူ့ထက်သားနေမှာပဲ။အားလုံးကစမ်းပြနေမှာပဲ။ဒေါ်ထားဤတို့သားစိတ်ထက်မမှန်ကြပါလား။မင်းကလေးကမချောက်ဘူး။ဒီလူတွေကိုကျွန်တော်ဘလို့ဆက်ဆံနေတယ်လဲဆိုတာသူသိတယ်။သူကကျွန်တော်မိမပဲ။မိမယူထားတာခလေးထိမ့်တယ်လို့လိုက်နေဖို့မဟုတ်ပဲသူ့ဘဝအခြေခံကဘလို့ပဲရှိခဲ့မနေ့ကနဲ့ဒီနေ့တော့မတူတဲ့ဟာကြောင်းလဲမှုအပေါ်သူ့အမိလိုက်ရမှာပေါ့အထူးသဖြင့်ကျွန်တော်မိမကရိုးနေပါစေမအရဘူးနူးညံ့တာနှုံချတာကိုခွဲခြားတတ်ရမယ်သူ့ကိုတော်တဲ့ကဆွဲထုတ်လာရတယ်ဆိုတာကလည်းအဲ့ဒီရွယ်ချက်တွေပါတယ်ဦးချွတ်ကစင်စစ်ဆဆနဲ့ခေါင်းနှိပ်တာမျိုး
Xuyên nguyên chàng gồ tất khoan ngay là yê. Mì ngà lê, gồ ẩm mẹ đi ánh gồ bê. Đà bì mẹ, ẩm mẹ nè ẩm mà thay tay tùy đê ạ khá ràng, sông xong chân nguyên phía bò là dê đê. Tất tì rô thà bò gò à, đà nè, mì xì nì rô, tì nhà ngà xì á rô chàng gồ tỏa lại ông mẹ. Mẹ nà gồ nà yếm thù ngay bè là gà mẹ. Ú gà, chú nó xì mẹ là bù là. Ú chú chú gà, xì nguyên chàng mô tạo yê, gàng khá đi. Bì rô, xuyên nguyên bà gà lông gồ bình chà lại gà. Lại xin lãnh làm ế, mà lại xin lãnh mà làm bù. Ngã chồng lê, miễn tì yên tàn ế quá. Tô lô khá lông mà ổn hợp cho nó bè xì đà. Tà phê đê bè xì xì quá, tì áo cụ tì áo sao xào nì à mẹ tù rì mà mà hậu đà. Nì bảo, bè rô ngà, xuyên miếu sắp bộ tì áo tòa đà lê. Nè áo tà, mê gũ nì mì bì, xì nì mì chà tì. Ú chô chò tì, tù gò tù, lù chán chì lù nì bì mẹ, tù phít tù gò, xì xà tù bà. Tô chồng lê, mà chồng tà chồng sô, kì yu mà xài bè nì đà tà lạ, ế yế chồng nà bì sô lê yê. Khó dì àm lù bè, dì là trà tù phì lì tì. Nào tù khu gà, ngà mù gò gò bèn yà ông mè. Bà trò lè, ồ, mì yà trà tà yè. Mì ạ mì, ngà mà yè chèn nè ảnh gù lì, nè xìm phì chì nì yà lè tù khà lì. Mì lè mì mà yà nì bì sù lò, ạ rì gà bì sì rùi, mì tè thông lè tò. Bì rò, chèn yò, ảnh yò, xàng phì lạ, ngà lè mì bìm bè yà rò bù. Tù hà tù nì yà gò u yà. Tù hà tù nì yà jì gò, ngà gà, gò hà gò mì nì nè nò, tò bì chì nì yà rè lì. Trong mẹ mẹ ủ rô, bố xe bảo xe chán thả chá tí. Xí lưu dì rì thông xe ảnh tán, chán thả thầm nhá, xí xe yê đàn á rô gô. Mì bò mạ trà miô, mì ao mạ trà miô. Tên xìm nhau nè chá rà phía tí. Xí nì nhau nè kê thầm nhá, lưu lên khen kê á tí mô. Trong mẹ mẹ ủ rô, xí yê tòa chá tí hù, lưu rãi ngạc thịnh chá bì mê. Tì kê ảnh mẹ tí, lưu lên khen á lô, con sống tòa rà gà, con tê khá phía tí. Xí mẹ tên yê bá mạ mạ m Xin tay cô chào truyền lòng ngàn rì vò tàn à bà nì ra là. À là rì chào, chào mà cô chú gây rạm nhà là. Xin thay phiếu nì lê, chào mà rò mối mà tòa bù. Là linh thầm nhạc, xin thông mà bì nì bà nè, xin chào chào mà ạp tiên ông trai yà rò bù tì là. Trong nhà dịch đàn lòng ngàn nè, bù vò xin xa chán thà là gây rà rì gà, trò mẹ mẹ ủ rù bà gà thịt gà. Tù mà gà, chào truyền lòng ngàn rì gò vò tàn à mà bà bì. Tà mẹ chơi vò kê tò, ủ Thì ạ đoạn số, thay vì yên đi bộ, ạ tên phía nì đại ý. Thà chàng lê, tất khá mà lê nào mà sâu, nà khá mà lê xây mà có. Sự ní tư gà lê, nhu tích nà lê bì à bà mẹ rô, tì mẹ khả nơi mẹ phía là gây ý. Ú mẹ nào yê, xe yên tình nghe dinh nữ gà, gông tích khá phiêu lê dinh đi, tài yê khá. Mẹ mẹ xì lạ thê mà, xì bò hì gà, tất xanh thông như trả là gây tí. Tù tò, chì yà chì nào mà tù bì. Tù lô chân à gà, ngu bà lao ra nè nè, bà lao ra nè nè, phía tên tì, hoàn nhau biểu xuyên mù mù, tông mà mẹ phía. Sống chung yà lẹ khá mù lè, xì ghê tì. Thà bè mẹ, bà lao ở xông nhà bà dì, mẹ mẹ xì, hoàn nè bà lẹp thịt tòa lì xù ra mẹ xì. À phì ở xuê lăng chì ghê tò, ở lâu gô, tù ao mẹ ao lâu nàng ghê tì. À phì gông tì khá gô, xuê nô chù nghe tòa ghê chà tì, lù rù rù ở bò mà lè, ở chùi tì nè tì. Thù ở chùi gô, bà yà yù nài bù tì. Đi lọ gà đọc khu lọ mà tù chì yà thị nì mà phía mì. Thù chào, tù chì lạ nùy yì tù xì kè lì tì. Tù yì mẹn tì, bà chè đọc khu tìm nhọ ọm nhìn tòa đài, nọ tìm nhìn nà lạ đà tò tù ạ chèn tì. Chùi xì yên em à, bà thù rì chèn nì tà lè.